စစ်ကောင်စီရဲ့အုပ်ချုပ်ရေးဒစိမ့်တပိုင်းရုတ်သိမ်းသွားတဲ့မြရီမျိုးလိုအမည်ရတဲ့မြန်မာနွေခရိုနီကယ်ဧပြီလ9ရက်မြင်ကွင်းမုံမခဆောင်းပါးကိုဖတ်ကြားတင်ပြပေးပါမယ်။ကရင်ပြည်နယ်မြရီမြို့နယ်ထိုင်းနိုင်ငံတက်ခိုင်မဲဆောက်မြို့တို့ကတောင်ရင်မြစ်ချာပြီးဟိုဘက်ဒီဘက်ထိစပ်နေတဲ့နေဆက်မြို့နှစ်မြို့ဖြစ်ပါတယ်။မဲဆောက်မြို့ဟာမဆလာခေလို့ခေါ်ဆိုတဲ့မြမဆိုရှယ်လစ်လမ်းစဉ်ခေမောင်ခိုကုံသွယ်ရေးခေကလေးကနေဆက်ကုံသွယ်ရေးပစ္စည်းတွေရောင်းချတဲ့မြို့ဖလူဝေါ်လီစတဲ့နေဆက်ဂိတ်တွေကနေမြန်မာနိုင်ငံကိုတည်ယူမဲ့ထိုင်းကုန်ပစ္စည်းတွေကိုစုစည်းဖြန့်ချီရဲ့မြို့ဖြစ်ခဲ့တဲ့မင်းဆောင်မြို့ဟာ1988ခုနှစ်အရေးခင်းပြီးတဲ့နောက်တက်လာတဲ့နဝတလက်ထက်မှာနေဆက်ကုံသွယ်ရေးကိုတရားဝင်လှုပ်ဆောင်ခဲ့ပြီးတဲ့နောက်မင်းဆောင်မြို့တွေကကုံသွယ်ရေးလမ်းကြောင်းအပေါ်မှာပုံမိုစီကားလာပြီးဆယ်စုနှစ်သုံးနှစ်ကျော်ကာလရောက်လာချိန်မှာအာရှဖွံ့ဖြိုးရေးဘဏ်ရဲ့အကူအညီချင်းငွေနဲ့တည်ဆောက်ခဲ့တဲ့မြို့ရီကော့ဂရိတ်အင်ဂျင်အဝေးပြေးလမ်းစသဖြင့်ပုံမိုချောင်းမွေ့ညံဆန်လာတဲ့လမ်းကြောင်းနဲ့စီကားတဲ့မြို့တစ်မြို့ဖြစ်လာခဲ့တာဖြစ်ပါတယ်။မင်းဆောင်မြို့ဟာလည်းမြန်မာနိုင်ငံကိုအုပ်ချုပ်တဲ့စစ်အစိုးရနဲ့ပဋိပက္ခဖြစ်တဲ့သူနိုင်ငံရေးသမားအရက်ဖက်အဖွဲ့အစည်းကသူတွေရောက်ရှိခိုးလုံရမြို့တစ်မြို့ဖြစ်လာပါတယ်။2021ခုနှစ်ဆီယနာတိမ့်ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံက CDM လုပ်ပြီးတင်ဆောင်သူတွေဆီယနာတိမ့်မှုစန့်ကျင်ရေးလှုပ်ဆောင်ကြသူတွေရဲ့မိခိုရာမျိုးတစ်မျိုးဖြစ်လာပါတယ်။မြရီမျိုးကမဲဆောက်ကိုကူးမဲ့သူတွေအတွက်တထောက်နားစရာစစ်ကောင်စီထိန်းချုပ်ထားတဲ့မျိုးအဖြစ်နဲ့သုံးနှစ်တာလုံးလုံးတည်ရှိခဲ့ပြီးတဲ့နောက်အခုရက်ပိုင်းမှာ KNU KNL ကထိန်းချုပ်နိုင်ဖို့ကြိုးစားနေတဲ့အနေအထားရောက်ရှိလာပြီဖြစ်ပါတယ်။ KNU KNL နဲ့အခြားလက်နက်ကိုင်ပူးပေါင်းအဖွဲ့တွေကကော့ဂရိတ်မျိုးကိုတင်းယူဖို့လက်နက်ချီကြိုးပမ်းနေချိန်မှာကော့ဂရိတ်မျိုးရီအရှလန်းကို KNL ကဖျက်တောက်ထားတဲ့အနေအထားမှာမျိုးရီမျိုးအနီးကတင်ငန်းညီနောင်အနီးက viewer scan တွေတည်ရင်းတွေကိုတစ်ခုပြီးတစ်ခုတင်းယူပြီးနောက်ဆုံးမှာမျိုးရီမျိုးအနီးစုံမျိုးဆောင်တက်လို့ခေါ်ဆိုကြတဲ့ခမရ205တည်ရင်းတစ်ခုသာတင်းယူဖို့ကြံရှိပြီးတော့မျိုးရီကတင်းယူခံရဖို့လက်ရကန်းအကွာအနေအထားရောက်ရှိနေပြီဖြစ်ပါတယ်။မျိုးရီမျိုးမှာတိုက်ပွဲတွေဖြစ်မလားဆိုတာမသေးကြသေးတဲ့အနေအထားမှာမျိုးရီမျိုးမှာရှိတဲ့ခရိုင်အစ်စ်အုပ်ချုပ်ရေးနဲ့အစိုးရရုံးကအရာရှိတွေကိုဧပြီလ9ရက်နေ့ညကမဲဆောက်မြို့ကနေတဆင့်လင်းရင်နဲ့မြန်မာနိုင်ငံရန်ကုန်မြို့ဒါမှမဟုတ်မော်လမြိုင်စီကိုကယ်ထုတ်သွားခဲ့တယ်လို့သတင်းတွေမှာဖော်ပြကြပါတယ်။မြရီမျိုးကနေကုန်းလန်းကနေပြန်ထွက်ခွာဖို့ခက်ခဲနေတဲ့အခြေအနေမျိုးရောက်ရှိပြီးနေဆက်ကုံသွယ်ရေးစခန်းကိုစစ်ကောင်စီအနေနဲ့လက်လွတ်ရမယ်အနေအထားလည်းဖြစ်ပါတယ်။ KNU KNL အနေနဲ့ထိုင်းနိုင်ငံနဲ့ဆက်ဆံရေးမကင်းရမကင်းကြောင်းအချက်တွေကြောင့်အရက်ဘတ်မျိုးဖြစ်တဲ့မြရီမျိုးကိုတိုက်ခိုက်သိမ်းယူတာထက်စစ်ကောင်စီဘက်ကအသာတကြီးစွန့်ခွာသွားတဲ့အနေအထားမျိုးရအောင်ကြိုးပမ်းနေတဲ့သဘောလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။စစ်ကောင်စီအနေနဲ့ထိုင်းမြန်မာနယ်စပ်ကုံသွယ်ရေးရဲ့ပမာဏအများဆုံးကုံသွယ်စခန်းအကောက်ခွန်စခန်းကိုလက်လွတ်လိုက်ရတဲ့အနေအထားကကြီးကြီးမားမားတိတ်ခါကြစရာလည်းဖြစ်ပါလိမ့်မယ်။ရခိုင်သုံးနှစ်တာကာလစလုံးစစ်ကောင်စီရဲ့လက်အောက်ခံတပွဲဖြစ်တဲ့စောချစ်သူခေါင်းဆောင်နဲ့ BGF တပ်ဖွဲ့ရဲ့အကူအညီနဲ့မြရီကိုထိန်းသိမ်းထားနိုင်တာဖြစ်ပြီးမကြခင်လအနေငယ်ကစောချစ်သူက BGF အနေနဲ့ဆက်လက်မသွားတော့ဘဲတီးကြလွတ်လပ်စွာရပ်တည်တော့မယ်လို့ကြေညာလိုက်တဲ့နောက်စစ်ကောင်စီအဖို့မြရီကိုထိန်းချုပ်ထားဖို့အခွင့်အလမ်းတားစွာနေပါလာတဲ့သဘောလို့ဆိုရမှာဖြစ်ပါတယ်။ကရင်ပြည်နယ်ဖအန်းကနေအရှိတ်ကော့ဂရိတ်မြောက်ရီတလျှောက်မှာ KNU KNL KNU KNL PC နဲ့ BGF အပြင် DKBA စတဲ့အဖွဲ့တွေလှုပ်ရှားနေကြတာဖြစ်ပြီးအချို့သောလက်နက်ကိုင်တိုက်ပွဲတွေမှာ BGF ကစစ်ကောင်စီဘက်ကနေကူညီတိုက်ခိုက်ပေးခဲ့တာတွေရှိခဲ့ပြီး BGF ကိုလည်းမြောက်ရီမြို့နယ်ကရွှေကုတ်ကိုကျေးရွာတစ်ဝိုက်မှာတရားမဝင်တဲ့စီးပွားရေးလုပ်ငန်းတွေဖြစ်တဲ့ကာစီနိုအွန်လိုင်းငွေလိမ်ကိုင်းတွေလိုင်စင်မဲ့ကားမောင်ခိုးမွေးရဆေးပြားကုန်သွယ်မှုစတဲ့လုပ်ငန်းတွေလုပ်ကိုင်ခွင့်ပေးထားပြီးတော့အချို့သောအကျိုးမြတ်တွေကိုအဲ့ဒီနယ်မှာတာဝန်ရှိတဲ့စစ်သက်အရာရှိတွေမြဝေခန်းစားနေကြတာဖြစ်ပါတယ်။ဒါပေမဲ့30နှစ်ကွန်စစ်စီရေးနောက်ပိုင်းပြောင်းလဲလာတဲ့စီးရေးချိန်ခွင်ရှာကို BGF လက်နက်ကိုင်အဖွဲ့ကအကဲဖြတ်ပြီးရပ်တည်မှုပြောင်းလဲလိုက်ချိန်မှာစစ်ကောင်စီအဖို့မြဝရီမျိုးနဲ့ကရင်ပြည်နယ်အရှိတ်ချမ်းကခြေကုပ်စခန်းတွေလက်လွတ်ဆုံးရှုံးရဖို့ဖြစ်လာတဲ့သဘောလို့ဆိုနိုင်မယ်ထင်ပါတယ်။အခုလက်တလောဖြစ်ပွားနေတဲ့ကိစ္စမှာထိုင်းနိုင်ငံအနေနဲ့စစ်ကောင်စီနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးစစ်တပ်အချင်းချင်းနဲ့အစိုးရအချင်းချင်းဆက်ဆံရေးကဆက်လက်ကောင်းမွန်နေတဲ့သဘောလို့ဆိုရင်ဆိုနိုင်ပါတယ်။တကယ်လို့မြဝရီမျိုးကြားခဲ့မယ်ဆိုရင်ထိုင်းမြန်မာနယ်စပ်ကုံသွယ်ရေးကရတဲ့အကောက်ခွန်ကိုစစ်ကောင်စီကဘလို့ကောက်ခံမလဲဆိုတဲ့မေးခွန်းလည်းရှိနိုင်ပါတယ်။စစ်ကောင်စီအနေနဲ့မြဝရီကိုမစိုးမိုးနိုင်တဲ့တိုင်အောင်၎င်းစိုးမိုးထားတဲ့နယ်မြေကနေမြဝရီဘက်ကိုမပြတ်တမ်းမီမှကောက်ခံတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ကရင်ပြည်နယ်မြို့တော်ဖြစ်တဲ့ဖအန်းမြို့ကတော့လောလောဆယ်မှာလုံခြုံစိတ်ချရတဲ့ဒေသတစ်ခုဖြစ်နေအောင်မှဖြစ်ပေမဲ့မကြခင်တစ်ချိန်ချင်းမှာဖအန်းမြို့လည်းချင်းချောက်ခံရနိုင်တဲ့မြို့တစ်မြို့ဖြစ်ကောင်းဖြစ်လာနိုင်တာဖြစ်ပါရဲ့ရှင်။